1316ခုတဘူတွဲလာဇာ၂ရက်နေ့ကျေးဇူးတော်ရှင်မင်္ဂလာဆရာတော်ဟောကြားတော်မူသောတရားဖြစ်ပါသည်။မင်္ဂန္တာအောင်မေရာကိုသမာဓိတို့မှတ်ပါ။မင်္ဂန္တာအောင်မေရာကိုပါခေါ်ကြ။မေသမာဓိတိသမာကမင်္ဂန္တာပတိကအောင်မေ။တောင်းမေအောင်မေတယ်ဆိုတာသတိရတာပဲ။မြန်မာလိုပြောကြဆိုဆိုလို့ရှိရင်အဲ့ဒါသမာဓိဆိုရယ်မင်္ဂန်စွာတတိယရာမင်္ဂန်စွာအောင်မေတတိယရာမင်္ဂန်စွာတတိယရာလို့မှတ်ထားပါအဲ့ဒီသမာဓိဒီလောကီဥမာပြောကြပါစို့လို့ဆိုလို့ရှိရင်ဖြင့်တတိယဝရိယလွန်တယ်ပညာလွန်တယ်ဆိုတာဘယ်ဟောတော့လဲတတိယဘယ်တော့မှမလွန်ဘူးလို့မှတ်တာလိုရာသာရှိရမယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်လို့မှတ်ပါဝရိယလွန်တဲ့ဥရိစ္ဆဖြစ်တယ်ပညာလွန်တဲ့ကောက်ကျစ်တဲ့ဘက်သွားတယ်ဒီပညာတွေလွန်တာရှိတယ်ဝရိယတို့ပညာတို့ဟာသမာဓိရလွန်တယ်ရှိတယ်လွန်ရင်သိနာမိရပဲကူပါရမယ်။အဲဒါကိုလွန်တာသုံးခုမှတ်ထားကြပါ။ဝရိယလည်းလွန်တယ်။လွန်ရင်ဥဒိစ္စဖြစ်သွားတာ။ဝရိယသိစိတ်လိုက်ကြံလို့ညံနေနေပြန်လို့ရှိရင်လည်းဒကာဓမ္မတို့ဥဒိစ္စပဲပြေးတာပဲစိတ်ပြန်လွန်ပြီးဆက်ပါ။တမာရိယသိပြီးအာကောင်းနေတယ်ဆိုလို့ရှိရင်ဒကာဓမ္မတွေမပေါ့နဲ့တော့ငိုက်လိမ့်မယ်။သိနာမိရလာလိမ့်မယ်။ပညာသိပြီလွန်နေပြန်လို့ရှိရင်လေကောက်ကျစ်တဲ့ပဲလှည့်သွားတယ်နားလည်ကြပါဝရိယလွန်ရင်ပဲသွားမယ်ဥဒိစ္စမလွန်ရဘူးသူလေပညာလွန်ရင်ကောက်ကျစ်တဲ့ပဲသွားတယ်တမာရီလွန်ရင်သိနာမိတဲ့ပဲသွားတယ်ဟောယနေ့ဟောမဲ့တတိဟာသိချာမှတ်ပါရခကလာမှအလွန်မရှိဘူးတဲ့အလိုသာရှိတယ်။ဒါပြန်တတိယအမြဲတမ်းခင်ဗျားတို့မှာဒီစာရေးပိဋကလာနေရာလိမ့်မယ်ဆိုတာအောက်မေ့ပါ။သူကဘာလို့ပฏิထားတာပိုတယ်လို့မရှိဘူး။ဒါကြောင့်ထားတာဆရာမြတ်ကတတိယဘာနဲ့တူသရုံလို့မေးလိုက်လို့ရှိရင်တတိယလိုတယ်သာရှိတာပဲတဲ့ပိုတယ်လို့ဘယ်တော့မှမရှိသောကြောင့်တတိမရှိပြီဆမဖြင့်ဟင်းချက်တဲ့ပုံကိုယ်တွေမှာစားဆိုတဲ့သဘောလေးမှပါပြီဆမဖြင့်ဘလဝတ္တကျတာကောင်းမမွန်ချက်များတော့လဲစားမပါလဲရှင်အကုန်ရတာစီဆိုရင်းချက်ရှိပြီပြက်တဲ့သူတတိမပါလဲရှိရင်ဖြင့်အလုံးသောတရားဓမ္မတို့မှာဘယ်နည်းနဲ့မှမိုက်ကိုမဆိုင်နိုင်ဘူးမှမကြဟင်းစက်တဲ့ပုဂ္ဂိုလ်မှာဘယ်ဟင်းစက်ချက်စားရည်ကြီးတယ်ဆိုတော့ခင်ဗျားတို့ဒီပိဋကတိုင်းဖြစ်ပါလိမ့်မယ်။ဒီမှာလဲဝိပဿနာအလုပ်လုပ်တဲ့ပုဂ္ဂိုလ်မှာတတိမပါလို့ရှိရင်ဘယ်လုံးမှခီးမရောက်ဘူး။တတိမပါရင်ဘယ်လုံးမှခီးမရောက်ဘူး။အဲဒါကြောင့်တတိရည်ကြီးတယ်ဆိုတော့တတိကစားနေသူလည်းလို့မှတ်ထားကြပါ။စားတဲ့နေရာတိုင်းမှာဟင်းစက်တိုင်းရည်ကြီးတယ်မဟုတ်လား။ဝတ္တိယနေရာတိုင်းအလုံးလုံးတိုင်းမှာဝိပဿနာအလုံးလုံးတိုင်းလုံးတိုင်းအရေးကြီးတယ်လို့မှတ်ချက်သမားတတိယဘယ်မှာပိုတယ်မရှိဘူးနော်လိုတယ်လားရှိတယ်မှန်တတိယပိုတယ်မရှိခွင်းတရားဓမ္မလေးလိုတယ်လားရှိတယ်လို့မှတ်အဲ့ဒါဒီတတိဒီကားလဲဆိုလို့ရှိရင်ဖြင့်တတိယမြန်မာလိုပြန်တော့မမေ့မှုကိုဆိုသည်မမေ့မှုကိုဆိုသည်အဲဒီတတိယလိုသွားမှဆိုလို့ရှိရင်ဖြင့်တခါလေအထွန်းလိုက်လို့မှမေ့မှုရောက်လာတာမမေ့မှုချုပ်သွားရင်ဘာလို့ရောက်လာမေ့မှုဝိဇ္ဇာမလကြစမ်းပါတတိယဘလာရေးကြည့်တဲ့ဆရာတတိလင်းမလွတ်ကန်းလိုက်လို့ရှိရင်ဖြင့်ပတိလေးမလုကန်းလိုက်လို့ရှင်ဖြင့်မဲတယ်ဆိုတဲ့အဝိဇ္ဇာတခါတိုက်တခါလေးရောက်အဝိဇ္ဇာလာရဲကွာမင်းတို့လုကဲလုပြီဘယ်လုံးမှအ
အမှန်မရောက်တော့ပါဘူးဆိုတာပေချာသုံးမိချက်ပါဘယ်လုံးမှမမှန်တော့အဲ့ဒါမဲမှုမမဲမှုမမဲမှုသည်ဓမ္မတွေတတိမဲမှုသည်အဝိဇ္ဇာဒါမင်းတို့ဝရိယတဲ့ဘုရေးကြည့်လာတာပေါ်လာရဲ့ဘုဝရိယတဲ့ဘုရေးကြည့်လာတယ်မောင်စင်ဆောင်ရဝရိယတဲ့ဘုမောပိသကလာရေးကြည့်လာတယ်ဓမ္မတို့တတိမရှိပြီဆိုမှဖြင့်မယုံလို့ရှိရင်ခင်ဗျားတို့စွတ်တော်လေးကိုဓာတ်ဖြည့်ဖြည့်နဲ့လှည်ကြည့်ပါလှည်ကြည့်နေတဲ့တပင်နဲ့တတိမပါရင်တစ်ခုခုတော့ထိခဲ့ရတော့မှာပါလို့သွားတာတတိလို့သွားဒါပြန်တတိလူဒီနဲ့တပင်နဲ့ဆက်လုတ်ပြီးအလုတ်အလွဲကြီးမှလာဒါကဲလုတ်ပြီးအလွဲအလွဲကြီးနော်ဘာဖြစ်လို့အလွဲကြီးဖြစ်ရတာတော့ဆိုတော့တတိမရှိတော့ဘူးဆိုလို့ရှိရင်ဖြင့်တတိဆိုတာမမေ့ဘူးမေ့ရမှုဝင်လာလို့ပဲသဘောကျဘယ်လိုကလားမေ့ရမှုဝင်လာတယ်လို့ဒကာဓမ္မတွေကမှတ်ပါအဲ့ဒါကြောင့်တတိဒီကားလဲဆိုလို့ရှိရင်ဖြင့်နေရာတိုင်းမှာလိုတယ်ဆိုတာသဘောကျသူလက်သွားနေတဲ့တွင်နေတဲ့တတိလေးမပါနေတဲ့တွင်နေတဲ့တတိလေးငုတ်နေတဲ့တွင်နေတဲ့ဒကာရဲ့အဝိဇ္ဇာဝင်လာတာအဝိဇ္ဇာဝင်လာလို့ရှိရင်ဖြင့်ဓာလိတာကစာမှားလိမ့်မယ်ဟုတ်လားဘာဖြစ်ဖြစ်လုတ်ရဲ့လောက်ဟာတခါတည်းသာမှတ်လိုက်ပါတော့အမှားကြီးလုတ်တော့မယ်အမှားကြီးလုတ်တော့မယ်ဆိုတာသေသေးချာချာမှတ်ပါရှင်းရပါလားဒါဖြင့်မမေ့တာကဘယ်လိုပါလဲမေ့တာကအေးမမေ့တာကဘယ်လိုလဲတတိနော်မဲတာကဝိညာဉ်။အော်ဒါပြန်သူချိုရင်းချက်ရှိလိုက်လို့ရှင်မဲခင်ရှိပါအကုန်ပြက်။မောင်စင်ဆောင်အကုန်ပြက်ပြီ။မှန်ပါဗျာ။ကဲမောင်သွားနေဘလာရေးကြည့်လား။ရေးကြည့်ပါ။တတိရေးကြည့်လာပြီဒကာဓမ္မတွေက။ရောရွှေ။ရေးကြည့်လာပါ။တတိရေးကြည့်လာပြီမလာရင်တော့ရေးကြည့်လာပြီ။တတိလေးလွတ်ပြီဒကာလားခင်ဗျားတို့။ဌာနကရှိုးကြည့်ပါ။ဟုတ်လား။တတိလေးလို့ပြေဖနာရှူကြည့်ပါသူများဖနာကိုရှူမိစီရဲ့ကိုဖနာစီကိုရောက်မှာမဟုတ်ဘူးတတိလေးဘကောတတိလေးတဲ့ဆိုလို့ရှိရင်ပြေဖနာမှားတာလေခင်ဗျားတို့မကြုံရဘူးလားအဲ့ဒါဘယ်သူလွတ်သွားတာအဲ့ဒါတတိလက်သွားတဲ့ကအဝိဇ္ဇာနဲ့ဖနာရှူပြီဖနာစွတ်ပြီဒါကြောင့်သူများဖနာစီမီရဲ့ကျုံတယ်ဒါတော်ရမတော်ရတော်မသိသေးဘူးတတိလက်နေလို့ရှိရင်စီးတာတော့တာပဲကိုစီးနေကြဖနာတန်ชีวินจะดูไม่ดูตามไม่ย้วยหน่อยตติตาลอดตัวมาท่านน่ะดูเนี่ยพนักเป็นแม่จ่อๆๆเนี่ยซื้อจริงซื้อกว่าล่ะครับถ้าบาลอดตัวแล้วเพียงบรรดุเนี่ยซื้อตัวล่ะเนาะไม่เห็นมันได้ไอ้ธรรมะน่ะอวิชชาเนี่ยซื้อตัวတော့ตติลอดไล่แต่อวิชชาเนี่ยซื้อตัวได้แต่อมาล่ะมันครับแล้วเพียงบางสิ่งนั้นတော့ยิ้มมีอยู่ปุ๊บยิ้มมีครับရင်မိပြီတော့ထွန်းလိုက်လို့ရင်မိပြီကွာဘယ်လိုရင်မိကလေးလဲမဲတဲ့အခါအော်တတိလို့ရင်မှားကြီးလို့ကောင်းပါပဲတခါတိုင်းပါတယ်တော့အားလုံးကဓမ္မတွေအေးတတိလို့ရင်မှားကြီးပဲဆိုတာဖြင့်ရုပ်ယုံကြည်ကြဒါကြောင့်ခင်ရတော့တတိကဘာနဲ့တူကြုံလို့ဆိုရှင်တတိကိုမြန်မာလို့ပြန်လိုက်တဲ့ခါကြလို့ရှင်မမေ့ဘူးဟုတ်ကဲ့တတိယမမဲမှုမမဲမှုဤအန္တရာယ်ဘယ်လိုတော့လို့မဲလို့ရှိရင်မဲမှုအဝိဇ္ဇာမမဲမှုကတတိနော်သူဤအန္တရာယ်ဘယ်လိုတော့အဝိဇ္ဇာဆိုရဲမဲမှုနားလိုက်ကြအဲ့ဒါကြောင့်ဘိန္ဒတကဓမ္မတွေပြောပါအဲခင်ဗျားတို့ဘုရားဆူဆူနဲ့လွယ်ခဲ့ဝိပဿနာအလုပ်တွေအချင်းလုံရင်လုံရင်နဲ့ဥပဒနာလုပ်တယ်မမြင်မထင်မဲ့ဖြစ်လာလိုက်လုံတုံးကတော့သတိစားလုပ်တာပဲနောက်သတိကထွက်ပြေးပြီးအဝိဇ္ဇာကကျန်နေတဲ့ခါကျတော့ဘာမှကိုမမြင်တော့ဘူးသတိလေးလွတ်သွားသေးတဲ့တွင်နေတဲ့ဒကာဓမ္မတို့မမဲ့မှုလေးပျောက်သွားသေးတဲ့တွင်နေတဲ့မဲ့မှုကြီးကဥသိလာတော့လားမဲ့မှုကြီးကဥသိလာတဲ့အတော့ရှိတော့အမှန်ရောက်မလားအမှားရောက်မလားဒါကြောင့်ဘုရားဆူဆူနဲ့လွယ်ဟုတ်လားဘာတော့တတိလွတ်မှုကြောင့်တတိလွတ်မှုကြောင့်သ
တတိလမို့ရှိတဲ့အခါကျတော့အဝိဇ္ဇာကရောက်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 ပြီးဒီကလာဒီကတိုက်လာတော့တယ်။ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေပฏิပဋ္ဌာန်ဆိုတာပฏิကအရေးကြီးတယ်ပဋ္ဌာန်ကပြထမ်းတယ်။ပฏิဟာအတော်အရေးကြီးတယ်လို့ဆိုပြီးတတိပဋ္ဌာန်လို့ဆိုတာပฏิအရေးကြီးတယ်လို့တတိပဋ္ဌာန်လို့အခုညဟောနေတာတတိပဋ္ဌာန်ညနေဟောနေတာတတိပဋ္ဌာန်ပฏิအရေးကြီးလိုက်တာနော်ပတိလေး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 လို့ရှိရင်ဒကာရမတို့ခဏကပြောတယ်ခဏတောင်မှားစီမှားစီတယ်ဆိုတော့ကပတိနဲ့စီးတာလားဟုတ်လားအဝိဇ္ဇာနဲ့စီးတာလားဒါပြန်အဝိဇ္ဇာကပတိလက်တင်နေပြန်တယ်အဝိဇ္ဇာဝင်တယ်ဆိုတော့သာဒကာရမတို့ညာထဲမှာမှတ်ထားပါအဲ့ဒီတော့အဝိဇ္ဇာဝင်လာတင်နေပြန်တယ်ဆဲလောကီလောက်လဲမှားလောကုတ်တရားလောက်လဲမှားပဲဒါပြန်အမှားဟုသိနေကျုံအမှားဟုသိနေလွဲဆိုတာတတိမရှိလို့ရှင်းရလားရှင်းပါပါဒါပြန်ဒကာရမတွေမှာဘုန်းကြီးပြောပါတယ်ဒကာရမတွေမှာဘယ်နှကြောင့်ဦးနာသိချင်းနဲ့မြင်နေရပါလိမ့်မလဲဆင်းဘွယ်ကြီးမြင်နှွှဲနေရတာဘာကြောင့်ပါလိမ့်မလဲမေးလိုက်တဲ့အခါကျတော့ဘဝများစွာသံဃာကတတိပဋ္ဌာန်ဆိုတဲ့တတိလုံးလုံးလွတ်နေလို့ဒီဩနာသေးကြီးနဲ့တွဲဆင်းရဲဟူသေးနဲ့တွဲဒီလိုနေကြရတာသိမိကြပါလွတ်သွားတာပါသိပါပါဩဒါဖြင့်တို့ဩနာသေးနဲ့ဩနာသေးနဲ့တွဲပြီးကြလားဆင်းရဲဝဲကြီးနှွှဲနေရတာဒီဘာလေးလိုနေတယ်ဆိုတော့ပေါ်လာရပါဘာလိုနေပတိကလေးလိုနေတယ်ဒကာရမတို့အလုံးမှတ်ချက်စမ်းပါတတိကလေးလုံနေတယ်လို့မတူတော့မှတ်သမ်းပါရမိကြဒါဖြင့်ဓမ္မတို့ဒီအခုဘာပဲသင်နေကြုံခန္ဓာကိုယ်ကြီးကမိုးခြင်းမနဲ့အိုမနာခြင်းမနဲ့နာရမသိခြင်းမနဲ့သိရခန္ဓာပြည့်ကြရဘယ်နဲ့ကြောင့်ပါလိမ့်မလဲဒီဖြစ်ကြီးသိုးရတဲ့ဖြစ်ကြီးကြုံရဆုံရဘာကြောင့်ပါလိမ့်မလို့မေးတဲ့အခါတတိလုံမှုကြောင့်ဒီပြည့်တွေ့နေတာရင်းမိကြပါလို့မဟုတ်တော့အဲသတိလုံးမှုကြောင့်ဒီဖြစ်တွေတွေ့နေတယ်ဆိုတာကျင်တတ်ကြဒါဖြင့်တရားဓမ္မတို့ခင်ဗျားတို့ပฏิတလုံးကိုဖြင့်ကောင်းကောင်းကြီးမှကိုယ်ပိုင်ထားပြီးမသုံးကြလို့ရှင်ဖြင့်တို့သည်နောက်ဖျားစုစုနေပဲလွဲရရှိသည်ရဲ့ဟုတ်ပါလားဩဝဏ္ဏဝဩဝဏ္ဏဝသေဘဲတွေကိုအမြဲတမ်းနှွှဲရရှိသည်ရဲ့ဘဝဆွေးဝဲတွေဟူသေးလေဒုနဲ့အမြဲတွေ့ရရှိသေးရဲ့သိချာချာမှပါဘယ်လောက်ကြောက်ရကောင်းဒါဖြင့်တတိယဘယ်လောက်ရည်ကြီးတယ်ဆိုတာပေါ်လာကြဒါကြောင့်တတိဒီကားလဲဆိုလို့ရှိရင်တသိဉ္စခွန်ဘိက္ခူသဗ္ဗတကံဝရာမိဘိက္ခူရန်တို့ခေါ်ဆင်းစေပတိန္ဒရီကိုသဗ္ဗတကံအလုံးစုံကိုအလုံးစုံအတွက်အရေးကြီးတယ်အလုံးစုံအတွက်အကျိုးရှိတယ်ဟောဒီဖြေသဗ္ဗတကံအလုံးစုံနဲ့အရေးကြီးဟူဝရာမိငါဖျားကဟောဤတတိဟာအလုံးစုံလို့ပဲအရေးကြီးတယ်မဂ်ခင်၈ပါးရှိတဲ့နေ့ကသူကပုံမူအရေးကြီးတယ်အမှန်လေတတိမင်းတို့ကသမင်းများအောင်မဲ့နေတယ်ဝရိယနာတော့ကတော့ဝရိယအနံအရေးကြီးနေတယ်အောင်မဲ့အခုတတိကပုံအရေးကြီးနေပฏิကဘောရေးကြည့်နေတဲ့ဓမ္မတို့ပฏิမရှိနေတဲ့တပင်နေတဲ့ဓမ္မတို့ဘုန်းကြီးကပฏิလေးထားပြီးတော့ဥပဒနာရှုကြပฏิလေးထားပြီးဥပဒနာရှုကြဆိုတော့ဓမ္မတွေကပฏิလေးကမထားမိဘူးမထားမိဘူးဆိုတော့ပฏิလေးကမထားမိဘူးမထားမိနေတဲ့တပင်နေတဲ့ဘုန်းကြီးတို့ဓမ္မတွေဟာပฏิလေးမထားမိနေတဲ့တပင်နေတဲ့ဖြစ်ဖြစ်ပေါ်တိုက်ပတိမထားမိနေတဲ့ပြိုင်တဲ့ဖြဲတခါရင်မသိဆိုတဲ့အဝိဇ္ဇာကြီးကပါလို့ပါမဟုတ်တာသာလို့လိုက်ပြီသမီးမဟုတ်တာသမီးလို့လိုက်ပြီပစ္စည်းမဟုတ်တာကိုအမှတခါရင်အဝိဇ္ဇာဝင်ပြီးဒီကရမတွေသိလိုက်ပါတယ်ဒီကကျတော့ပဲရောက်သွားပြီဒီကကျတော့ပဲရောက်သွားပြီဩပတိလွတ်ပြီးသိသွားလို့ပဲရောက်ရင်မိကြဘာကြောင့်လူတွေပဲသွားရကြအောင်ဆိုတော့ရင်မိဘယ်လိုသိလို့ပါလဲ
ဒါဖြင့်အပေမှာရောက်သူပေါင်းယူရပြဘလောက်ရှိတုံးဆိုရင်မရေတွက်နိုင်ပါဘူးခင်ဗျာဘယ်လိုလူတွေသေးတယ်ပါလိမ့်မလဲလို့သေသေးချာချာမေးလိုက်လို့ရှိရင်ဖြင့်ခင်ဗျားတို့ပေါ်ကြရပါဘူးဘယ်လိုပေါ်ကြသတိလို့ပြေးသေးကြတယ်သတိလို့ပြေးသေးကြတခါကြည့်ပါဦးခိုးကလေးတွေနှိုက်ကလေးတွေသူတို့ကကြောင်တွေကဖမ်းတယ်၊မွေတွေကဖမ်းတယ်။ဘယ်အချိန်ဖမ်းမတော့လို့ဆိုလို့ရှိရင်ဖြင့်မင်းတို့ရိပ်မိကြပြီ။တတိလွတ်တဲ့အချိန်ဖမ်းရိပ်မိဗလား။ခိုးလေးတွေ၊ငှက်ကလေးတွေ၊တရိစ္ဆာန်တွေ၊နိုင်ရစားပုဂ္ဂိုလ်တွေကဖမ်းတာ။ဒကာရမတို့ဘယ်ဘယ်အချိန်ဖမ်းမှလဲ။ခင်ဗျားတို့ကလည်းသေမင်းကဘယ်အချိန်ဖမ်းမှချင်း။အရေးကလည်းဘယ်ချိန်လာပြီးကလည်းခေါ်မလို့ထင်တော့အမလေးဒါပြန်ဒကာရမတို့တတိကိုလက်ကင်ထားတတိကိုလက်ကင်ထားသောတလိဆန်လေးတွေတောင်းမှတတိလက်လက်တဲ့ချိန်မှာတခါလေလေးနဲ့ပြစ်တယ်လူလဲသူငင်းနေတဲ့အချိန်လေးနဲ့ပြစ်တာပဲကွာဟုတ်ဘူးလားကျောင်းကဖမ်းတဲ့အခါလဲသူတတိလက်တာလေးကြည့်နေတာပဲသူတတိလက်တဲ့ချိန်ဖမ်းမယ်ကြားဖမ်းတယ်ဆိုတာရောတတိလက်တဲ့ချိန်ကြီးဖမ်းတာပဲကြည်မိကြပါဒါဖြင့်ဒကာရမတို့သေခြင်းလို့သိခဲ့ရတဲ့ဘဝပူတည်၍မောင်စိန်ဆုံးရိပ်မိရောပေါ့ပါဘာရပါတော့ကွာသိခွေရနခေါ်စင်ရဟန္တာပါသည်တတိန္ဒရီကိုသဗ္ဗတခံအလုံးစုံတို့တဲ့အရေးကြီးသောအကြောင်းဟူ၍ဗရာမိငါဖျားဟောတော်မူမင်းမဲခင်ရှင်းပါကျန်တဲ့ခွန်ပါတဲ့သူရေးကြီးဟေ့လို့ငါဟောလိုက်တယ်သူဘကောင်းမဆောင်လို့ရှိရင်မဆောင်နိုင်ကြံခွန်ဘကောင်မလာနိုင်တော့လာနိုင်နေရမလာနိုင်မသူရခင်မှာတော့ဝိဇ္ဇာကဝင်ပေါ့ကွာဝိဇ္ဇာဝင်ကလေးအသေးပြမကင်တွေကကိန်းနိုင်နေရအဲ့ဒါကြောင့်ဒကာရမတို့ဒီနေ့ပြောတဲ့စကားမှာတရားမှာပฏิတေရေကြီးပါလားဆိုတဲ့ဥစ္စာပါလာပြီကဲရမကင်ရှိပါဘ ᱹ ရေကြီးဆုံးထားကြအဲသတိအရေးကြီးဆုံးထားရမယ်တတိတည်ပြီးမှသာလင်းတတိကဒီပေါ်မှာတတိထားပြီးမှဝရိယကလိုးလာတာဘူးပါနေမဝရိယကအလွယ်ဝရိယမဖြစ်ပေဘူးလားဖြစ်ပါဘူးတတိကဒီနေရာဓာတ်ခုမဲ့လို့တတိထားပြီးမှဝရိယနဲ့အားစိတ်ခုမှဒီနေရာပြတ်တာဘူးတတိကဒီနေရာဘယ်နေရာရဲ့မထားလို့ရှင်ဓာတ်ခုတ်တဲ့နေရာခုမဲ့ရှင်ပြတ်တဲ့နေရာရောက်ပဲရောက်နိုင်မှာမဟုတ်ပါဘူးအရန်ပြတ်ပေါ့ဗျာဒီလိုဖြစ်ပေဘူးလားအဲ့ဒါကြောင့်ဒကာရမတို့ဘာများရေးကြည့်နေလဲဆိုတာပေါ်လာကြဘာရေးကြည့်ဒါရိသန်နေသေးကြတာလဲသတိဟုတ်လားရေရငါရေဒီကားလို့ဆိုလို့ရှိရင်ဒကာရသတိမထားဘူးရှင်မပြန်ဘိုက်ကွန်တွေကကုန်းမပါကြဘူးဒါနဲ့ဘာလို့သွားတာသတိလို့သွားတာပဲတဲ့တချို့ဒီยถาจิตปีเตจะเรสร่าดิก็ตริหลุดว่าตริหลุดว่าดาဖြင့်ဓမ္မတို့တို့တို့ပြည့်ချက်ပါဆိုတော့เนาะတို့တို့ပြည့်ချက်ပါဆိုတော့တဲ့အသေးဆုံးပြည့်တဲ့ပုဂ္ဂိုလ်ဟူပြည့်ဟာဖြင့်တတိလွတ်လို့ရှင်းမလားရှင်းပါဘူးဓမ္မဆိုင်တတိပြလို့ရေးကြည့်ရေးကြည့်တယ်မောင်စင်တော်ရတတိသိရေးကြည့်တယ်အဲ့မတူလို့ဘာရေးကြည့်တော့တတိရေးကြည့်တယ်တတိရေးကြည့်တယ်တတိမပါပဲသားလို့ဒကာရမတွေဒီကားလို့ဆိုလို့ချင်းဖြင့်နေ့လေကြောင်တုံကြီးတောင်မှတချို့တော်ထဲမှာသွားကြတဲ့ပုဂ္ဂိုလ်တွေမတော်နိုင်ရေမွေးကြိုက်တယ်ကွာဘာလို့သွားတာဩော်လည်းမွေးကြိုက်ပြီးဆုံးဆုံးချင်းလို့ရောက်ရှာကြတယ်ဆိုတာတတိလို့သွားတာပဲတခါစဉ်းစားကြည့်ပါဦးဒီရည်ဒီဌာနမှာဒီစာဆိုင်ဒီလိုမူတတ်တဲ့ဒီလိုဝေတတ်တဲ့ဒီလိုအော့ရအန်တတ်တဲ့ဆရုပ်သာဒီရည်ဒီမှာဒီမူရဝေတတ်တဲ့စာဟာရနေကလည်းပူပါပြီနဲ့ရှောင်ရမယ်လို့တတိထားလို့ရှိရင်မူဝေရယောဂဝေဒနာရောက်ပါမရောက်ပါဘူးပရိမလာရသာမိမျိုးမိကြမူဝေရဝေဒနာတွေရောက်မလားဒါလည်းပါကြောင့်ပါလဲပရိလည်းဟင်လို့ဟုတ်လားဒါဖြင့်တတိဒီကားလို့ရှင်စားတဲ့နေရာနဲ့တတိရေးကြည့်တာဟုတ်ဘူးလားအဲရုပ်စွာဆုံးမနစီးတဲ့နေရာတောင်းအဲ့တဲ့နေရာနော်တတိရေးကြည့်တာကြီးပဲတဲ့ရန်သွားတဲ့နေရာနော်မယုံလို့ရှင်ခင်ဗျားတဲ့တတိမပါပဲသွားကြည့်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ရ
ဘာဖြစ်လို့တက်ရတော့ဒါဖြင့်ခလုတ်တိုက်သားအကျုံရှင်မကိုကွဲသွားတာပဲဆိုတော့ဒကာရမတွေဘာကြောင့်ခလုတ်တိုက်ချပါလိမ့်မလို့လို့မေးတဲ့အခါကျလို့ရှင်းပြန်ဩတတိလိုလိုသဘောကျအဲဒါဖြင့်တတိဒီကားလဲဆိုင်ဖြင့်ပြစ္ဆုတ်ပါမှာလဲဆိုးချူပေးတန်တရားမှာလဲအပယ်ချိုးရဆိုတော့ဒါဆိုရင်တတိဟာဘလောက်ကြီးအောင်ရေးကြည့်နေတယ်ဆိုတာဖြင့်ဘယ်ခါမှမလစ်စီနဲ့ဆိုတော့ဘုရားကဟောတတိကိုဘယ်ခါမှမလစ်စီပါနဲ့လို့အဲ့ဒါဒကာရမတို့ပတိလက်မှုဒီကားလဲဆိုရင်ခမားတို့ပြစ္ဆုတ်ပါမှာလဲအကျိုးရောသန္ဓရာမှာပဲကြမှုပါဖြင့်ဟောတတိလက်ကံမရှိတဲ့အတွက်ပဲလို့မဆိုနိုင်ဘူး။ဒါရင်ဒါဖြင့်ဒီနေ့ညဘာရေးကြည့်တယ်ဆိုတာပြောလိုက်ရပါတိတတိရေးကြည့်တယ်။ဒါကြောင့်ဘုရားသခင်ကိုရမေကြီးကဟောလိုက်တာညနာစရာကောင်းလိုက်တာ။နာစရာကောင်းလိုက်တာတဲ့အပမာတော့အမတန်ပါအပမာတော့မမိတ်မလျော့တော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်စီအမတန်မသေးရဖြစ်သောနိဗ္ဗာန်သို့ဗဒံရောက်ကြောင်းဖြစ်ဖြစ်ဟောတတိသာမမိတ်လို့ရှင်နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ယူရပါလားဘလို့ရေးကြီးဟောတော့ပါအပမာတော့မမိတ်မလျော့တတိနေနေသောပုဂ္ဂိုလ်စီအမတန်မသေးရသို့ဗဒံရောက်ကြောင်းဖြစ်ဖြစ်ပါပြီဓမ္မတို့တတိသာမလင်းမသေးရနိဗ္ဗာန်ရောက်နိုင်တယ်။ဒါဖြင့်တတိလို့ရင်သေရကိုရောက်ရမယ်။ဟောရောက်မြန်မှလိုက်ကြ။တတိမလွတ်တဲ့ပုဂ္ဂိုလ်ဒီမသေးရနိဗ္ဗာန်ကိုရောက်။တတိလွတ်တဲ့ပုဂ္ဂိုလ်ဒီသေရ။အဲသေရကိုရောက်နိုင်တယ်။ဒါဖြင့်တတိလွတ်တိုင်းလွတ်တိုင်းဒကာရမတွေကအောင်းမယ်လေ။အင်းသေရရောက်ဖို့ပဲ။သေရရောက်ဖို့လွတ်တာ။တရားကြီးသွားတော့မှာပဲသူလို့နေတဲ့ကာလပါတော့မသေးရမရောက်ဘူးလို့ဆိုတော့ဘုရားကဓမ္မဝရပါဠိတော်မှာတာဝန်ခံကြီးနဲ့ကိုဟောသွားပါတယ်ဒါကြဲ့ဒီရေးကြည့်ပါလားအန္တနာကဲဒီနေ့ညတတိရေးကြည့်ပုံပေါ်လာကြကဲဒါဖြင့်အလုံးစုံဓမ္မတွေအပမာရောအမတံပရံကြည်ပမာရောမိတ်ဆုံတော်ပရံငါကလည်းပြောနေတာမဟုတ်ဘူးပါပမာရောမေလျာသောပုဂ္ဂိုလ်သည်မိစုံသောပေချင်းဗဒံကြောင့်ကြီးတယ်ဖာမန်လေချင်းကြောင့်လဲဒကာရမတို့မမေ့မလျော့လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမေလျာရဲ့အဖာမန်လေချင်းကြောင့်လို့သေချာမှတ်လိုက်ကြစမ်းပါဒါပြန်ဖာမန်လေချင်းခင်ဗျားတို့ဝေဒနာပေါ်တိုင်းပေါ်တိုင်းသတိမထားနဲ့တပတ်ကြအဖာမန်မသေးခြင်းတော့ပါဘူးမသေးရရောက်ကျင်ပါတော့တယ်ဆိုရင်ဖြင့်ဘာလို့วะဝေဒနာပေါ်တိုင်းပေါ်တိုင်းဘာလို့ ਆ နော်ကဲဒီပါဠိတော်နဲ့စဉ်းစားကြိုက်ပါလားကြိုက်ပါလားကြိုက်ပြီဒကာရမတွေသံမင်းကြီးရေးကြည့်လို့ရှင်ဘုရားဒီပါဠိတော်ဟောခဲ့ပါမလားမဟုတ်ဘူးအလွန်ရေးကြည့်လို့ဟောရနော်ညီမိဗလားအလွန်ရေးကြည့်လို့ဟောပါတယ်အပမတနာမိယန္တိဟောလှည့်တော်လာအပမတသတိမမေဖဲနဲ့ဝေဒနာဘောဝေဒနာဘောတိုင်းဘောတိုင်းသတိထားတဲ့ပုဂ္ဂိုလ်ဒီနမိယန္တိမသေးတော့ဘူးဟိသတိမမေတဲ့ပုဂ္ဂိုလ်တော့ပြန်ဝေဒနာဘောတိုင်းဘောတိုင်းသိလို့ရှိရင်ပြတ်တိုင်းပြတ်တိုင်းသိတော့မှာပဲဆိုတော့ကလည်းနောက်ကလိုက်နေတော့ကြောင့်ဒီပုဂ္ဂိုလ်မသေးတော့ဘူးတဲ့ရင်းမကြရေပမတယထာမတရေပမတယထာမရေးခြင်းပုဂ္ဂိုလ်ဒီပမတမေးစရာကြကုန်သေတ္တဘုရားမတာယထာသေကုန်တခဲ့ဆိုပဲတဲ့ခမည်းတော်တတိလွန်နေတဲ့အချိန်ကျတော့ဖတ်တော်ဝင်တဲ့တော့ရှူရှိုက်နေတာပဲသို့တော့လူသေးလို့ခရားခေါ်လိုက်အမှန်တည်းကြည့်ကြပါလားတခါတိုင်းအမှန်တည်းကြီးကြည့်အောင်မရမတော့ဘူးလားအသက်ပဲရှူနေကြတော့လေတဲ့တတိလွန်ကင်းနေသူ့ကိုအရှင်လို့မင်းတို့ကမခေါ်နဲ့ကွာအသေးပဲအသေးပဲတဲ့သူလူသေးတဲ့ရင်းမြရရှင်းတဲ့လူသေးဆိုတာဘာလွတ်နေတာဩတဲ့လဲဟောလိုက်ပါလားဘုရားသခင်ကိုရမေကြီးကတတိလွတ်နေလို့ရှင်ထွက်တော်ဝင်တဲ့ရှူပြီးသွားလာနေ냐ဆိုလဲဒီပုဂ္ဂိုလ်ကိုဘာတုတို့လူစုတွေကလူရှင်လို့မခေါ်နဲ့ဘာလို့ခေါ်ရလူသေးလို့ခေါ်လိုက်တယ်လူသေးလို့ခေါ်မှာပဲကွာလူသေးတွေကလည်းဆိုလို့ရှင်ဖြင့်ဘုရားအဲ့နဲ့ထိုးတယ်
ူမသိဘူးကွာသူမဘယ်သူကကျိုးရနေတော့ကြီးကျိုးလေကျိုးရတော့ကိုသိသေးရဲ့ဘယ်သူကထားမတော့ကောကိုကြောင်မြေထဲမြုပ်တော့ကောလူတွေကဘာမှမသိဘူးဟုတ်သူပဲတဲ့ဒကာရမတွေလဲကောင်းတာနဲ့ဆိုးတာကိုမဝေဖန်နိုင်အောင်ပဲမသိတော့ပါဘူးတဲ့တတိလောက်ပါလူတွေနဲ့သူတွေရလားအကောင်းဆုံးဝေဖန်နိုင်လေရလားဒါဖြင့်ဘုရားဝန်လည်းပဲရှူးနေညားတော့လေတတိလောက်နေတဲ့ပုဂ္ဂိုလ်ဟာလူတွေနဲ့အတူတူပဲလို့ငါဖះကဟောလိုက်တယ်ဆိုတော့မောင်းထွန်းလိုက်တမင်းညာရေးကြည့်ဒီကံမသုံးဘူးအမှန်အရေးကြည့်လို့သုံးလိုက်တယ်ဆိုတော့ဓမ္မသဘောကျအေးမောင်းမင်းလည်းသဘောကျတတိလက်တဲ့တတိလက်တဲ့အချိန်မှာကိုယ်ကိုလူရှင်လို့ခေါ်ကြမလားလူသေးလို့ခေါ်လဲဒါဖြင့်သေခြင်းရှင်ခြင်းကိုဖြင့်ဃာရမတွေနေတိုင်းဝေပါညာဘူဝေဒနာကိုဖြစ်ဖြစ်ကြိုးစားနေကြဃာရမတွေကဝေဒနာဖြစ်ဖြစ်ကြိုးစားနေတော့ဝေဒနာပေါ်တိုင်းပေါ်တိုင်းမသိတာကများနေပြီတတိမထားမိဘူးဆိုလို့ရှိရင်ဩငါလူသေးဖြစ်နေတာကများနေပါဘောလားဟုတ်လားလူရှင်ဖြစ်ကနေနေပါဘောလားလို့ဒါဘုန်းကြီးကကြံပန်းပြောတော့လားဘုရားတဲ့ရဟောတာအေးတကယ်တဲ့ရဘုရားတဲ့ရဟောတာလူရှင်နဲ့လူသေးကွဲကြဒါပြန်ခင်ဗျားတို့လူသေးနဲ့လူရှင်ကွဲသွားတယ်ဆိုတော့ကိုယ်ကိုယ်ကိုကွဲဖို့ရတယ်ပုံမူရေးကြည့်တော့ကိုယ်ကိုယ်ကွဲဖို့လည်းပုံမူရေးကြည့်တယ်ဘာကြောင့်ဆရာဘုန်းကြီးကလည်းတော့ရေးကြည့်ပြောတာသရုံးလို့မဲလို့ရှိမယ်သောတဝနပင်ရှင်များတော့လေတတိကင်းနေတဲ့ပုဂ္ဂိုလ်တိုက်ရှင်နဲ့လာရိယံသူဟာသူအကုန်မိမှာပဲလာရိယံသူဟိုဒီသူလောအောင်ဆောင်နေရတာမဖြစ်ပါဘူးဒါဖြင့်ဆောင်းစိုးလာလက်ခံဟုတ်လားအဲသွေးနာလာလက်ခံဟုတ်လားလင်းနာလိုင်းကောအကုန်ခံအကုန်ခံအကုန်ခံသူ့မှာတတိလို့နေတဲ့ဆက်ဘာနဲ့မှတားစရာအပြုတ်ပြင်ရှိသေးရလားတားစရာကာကွယ်သူ့ထားသေးရလားဒီတဘာဖြစ်လို့ပါအေးတတိလောက်သွားရင်းညောင်းရိပ်မိကြနတ်ပြည်ပြောနေတဲ့ပုဂ္ဂိုလ်တွေကတတိလောက်တယ်ဒါကြောင့်တနေ့ကတပြုံကြီးတပြုံကြီးအပယ်ကြတယ်ဒါဘယ်သူဖြုတ်ချလိုက်တာမလဲအဲတတိဒီဥဒ္ဒရာကတခါတော့ဖြုတ်ပြီးကြတာမရှိတော့တတိဒီဥဒ္ဒရာမရှိတဲ့အခါကျတော့နတ်ပြည်ရောက်တယ်လို့ခင်ဗျားတို့ကစိတ်ချနေရများတော့လေတနေ့ကသူ့ပြည်မှာနတ်သားနေတယ်ကွာတပြုံကြီးတဲ့ဦးတဲ့ရောက်ပြီးသွားတာကိုဘုန်းကြီးလည်းဟောပြီးသားဖြစ်ပါလေဟုတ်ကလားအဲ့ဒါဒီကားလို့ပြန်ဘာလွတ်တာ ਨੇ မယုံရင်သစ်ပင်ပေါ်တက်ကြည့်ပါတတိလွတ်လို့ရှင်လွတ်တဲ့ချင်းအော်ဝုန်းနေကြကြီးမကြဘူးဒါဖြင့်အာရမဓမ္မတွေတဲ့တတိဒီကားလို့ဆင်းဖြင့်သေခြင်းစုဘက်ကိုတတိလွတ်တဲ့ဘက်ကသေခြင်းစုနဲ့အပေမှတပါဘဲမှသွားခြင်းမရှိဘူးသေရင်လည်းသေခြင်းစုသေရမှာသွားရင်လည်းအပေသွားရမှာရိပ်မိကြဒါပြန်ငါရမတို့ဘာရေးကြည့်ပါလဲပတိရေးကြည့်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ပတိရေးကြည့်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ပတိန်စခွာမိတ်ဆွေသဗ္ဗတကံဝရံမိအလုံးစုံကြိုးပြတာဖြင့်တတိပဲဒါကြောင့်ငါဖះကပတိဟာဖြင့်အရေးကြီးဆုံးအကျိုးခရီးသက်ရောက်ဆုံးလို့ငါဖះကဖြင့်ဟောတာပဲအကျိုးကြီးဆုံးသက်ရောက်တာဘယ်သူပါလိမ့်ဘယ်သူပါဟောဘုရားဩတာပြန်ဘုရားဟောတာပြန်တတိရေးကြည့်ပါလေရေးကြည့်ဆုံးထားပြီးလက်ဆုံးထားကြပါဆိုတာဒကာဓမ္မတွေလည်းတတိဥထာကြီးလက်ဆောင်နေတယ်ဒကာသားမှန်ပါတတိဥထာလက်လောက်ကလေးကတတိဥထာလက်လောက်ကလေးကဒကာဓမ္မတွေသေချာချာသာမှတ်လိုက်ပါတော့တဲ့အပယ်သွားဖို့ရှိတယ်သေခြင်းစိုးသေဖို့နဲ့အပယ်ရောက်ဖို့ဒီနာမရှိတော့ဒါကြောင့်ဒကာဓမ္မတွေဝေဒနာဘောတိုင်းဘောတိုင်းတတိထားပါဆိုတဲ့စကားမသုံးသင့်ဘူး။ဘာကြောင့်တို့မဲတဲ့ခါကျတော့ခင်ဗျားတို့လူရှင်ကလေးဖြစ်ပါမှသာလျှင်ဘိဥ္ဗအန္တရာယ်လာရင်ရှောင်နေကူကွာ။လူတွေဆိုတော့ဘိဥ္ဗအန္တရာယ်လာရင်ရှောင်နေသေးရလား။ဒါပြန်တတိလွတ်တဲ့ပုဂ္ဂိုလ်ကလူသေးလို့ဘုရားဟောတယ်။ဒါပြန်အပေပဲလာတဲ့သူကြုံဖို့ပဲ။တလိမ့်ဆံပေးသိရင်ရော။ရေမင်းမင်းခုတ်သူပေးသိရင်ရော။အာ96ပါးသောဘေးတွေသိရင်ရောအာသူသူ့ဘုရားကြီးမှာပတိလတ်တဲ့ပုဂ္ဂိုလ်ကြီးအဖို့ကြီးမှာဒါဘရောက်ရေးကြီးတော့ကွာဒါဖြင့်ဒကာမတွေမြို့ထဲမှာသူသေးတဲ့ပုဂ္ဂိုလ်တွေရှိကြဟာဘာဖြစ်လို့သေးကြပါလိမ့်မလဲဆိုတော့အိုးနောက်ဘဝကပတိပ္ပဏလုံးမလုပ်ဘူးလို့အခုအသေးတွေ့ရတာပေါ့နောက်ဘဝကတတိပ္ပဏလုံးကိုလုပ်ဖူးခဲ့ပြီနောက်က
လုပ်ဘူးကပြီဆိုလို့ရှိရင်ဒီလူတွေတို့မသာဖို့ကြာမရှိဘူးကအကုန်လေးပိုင်းရောက်ပုံပြီဒါပြန်မသာဖို့ရတယ်ဘယ်လိုပုဂ္ဂိုလ်ဖို့ရတာမရဘူးတတိလက်တဲ့ပုဂ္ဂိုလ်ကြီးပဲတတိလက်တဲ့ပုဂ္ဂိုလ်မအသေးနဲ့လာတို့တာပေါ့ကတတိကမလို့ခဲ့တဲ့တတိပ္ပံလို့လုပ်ခဲ့လို့ရှိရင်ခொနှစ်ရက်ခொနှလခொနှစ်နဲ့နိဗ္ဗာန်ရောက်ပါတယ်လို့ခရကသေချာရောင်းလာတောင်းခံတယ်တတိပ္ပံကလုပ်ပါတယ်ခொနှလခொနှစ်နဲ့ခொနှစ်ရက်နဲ့ပဲကိစ္စပြီးနိုင်ပါတယ်လို့ဆိုတော့အခုကိစ္စမပြီးလို့မသာရေကြီးပို့နေရတဲ့ပုဂ္ဂိုလ်တွေဒီဘာလွတ်သွားတာဟာဒါပြန်တတိတိကားတဲ့ဆိုလို့ရှိရင်ဖြင့်ပေခြင်းအကြောင်းဆိုတာမောင်စိန်တော့မှိုင်းတယ်ပေါ့မှန်ပါဘုရားဒကာဓမ္မတွေမှားမှုလိုက်အေးမောင်မင်းတော့မှားမှုလိုက်ပါတတိတိကားတဲ့တတိလို့လည်းသိကြတာဆိုတော့ရေးမိကြအခုကဲဘယ်ဘ ᱹ ရုသေးပြန်မလဲဘယ်ဘ ᱹ ရုအိုပြန်မလဲဘ ᱹ ရုဘယ်သေးပြန်မလဲဘ ᱹ ရုဘယ်လိုဝေဒနာရပြန်မလဲဆိုတော့သတ္တဝါအထည်ဖြစ်နေတာဟူ၍ဘုရားစုပါမဟုတ်တဲ့ပုဂ္ဂိုလ်ဟူ၍ဘာလော့နေလို့ဒီဥစ္စာတွေအိုနာသေးတွေဟာကိုယ်ပိုင်ရကြ။အဲဒါဖြင့်တယောက်တယောက်သတိပေးကြစမ်းပါ။တယောက်တယောက်သတိပေးကြစမ်းပါ။မောင်နှံရေတယောက်တယောက်သတိပေးကြစမ်းကွာ။မင်းသတိမလဲနဲ့တော့အိုနာသေးရမင်းဟာဖြစ်နေလိမ့်မယ်။ဟုတ်လား။မင်းသတိမလဲနဲ့တော့မင်းဟာဘေးတန်တန်ရန်ထက်တဲ့တွေဟာမင်းဟာကြီးဖြစ်လိမ့်မယ်။တော်ရှိသတိပေးစမ်းပါသတိပေးကြစမ်းပါရမိကြဆရာမဆင်းနေရေပေးရမေးမသိနေဆရာလေးပဲကိုရှင်းမလားဒါကြောင့်အပမဟာရောအမတံပဌာန်းကွာအပမဟာရောမမဲ့မလျော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်ဒီအမတံမသိရရတ်သူပဒံရောက်ကြောင်းဆိုတော့မသိရရရောက်ပါတယ်ဆိုတဲ့ကအိုနာလည်းမရှိတော့ဘူးပေါ့ကွာရှိသေးရလားဒါကြောင့်ဒီထက်ဘာကြီးတွေပါကြတယ်ဘာလူကြီးတွေပါကြတယ်လူလက်တွေပါကြတယ်ဟုတ်လားဒါတွေကအိုကြအောင်မှမို့လားဟုတ်ပါဘူးဒီကဓမ္မတွေဘယ်နဲ့ကြောင့်ဒီအိုကျင်းစိုးကြီးနဲ့ပဲအခုရောက်အောင်ကြုံအောင်နေကြပါလိမ့်မလဲလို့မေးလိုက်ချင်းသူနောက်ကတတိလက်လာတယ်တတိလက်ခဲ့ဒါကတည်းကဘာဖြစ်လို့လုံးမမင်းနဲ့တတိလက်ခဲ့လို့ရင်းမိကြဒါဖြင့်တော့ကျေကျလို့ရှင်ဖြင့်ဘ누구မှလို့သွားမေးရအောင်မလဲလို့ဆိုပြီးခင်ဗျားတို့သွားမေးကြဘာဖြစ်လို့အနာကျင်းဆုံးကြီးနဲ့ကျုံးနေရပฏิလွတ်ခဲ့ပြန်ပြီဘုရားမြတ်စွာဘုရားကပฏิလွတ်ခဲ့ပြန်ပြီတော်ရကြသေးတယ်မသာဖို့လိုက်ကြပါဦးသေးဒီသေးရပဲဘုရူသေးတာတုံးဆိုင်ငါရိပ်မိပါရိပ်ပါပฏิလွတ်တဲ့ပုဂ္ဂိုလ်ကြီးအသေးရိပ်မိပါလားဒါဖြင့်အောင်စိန်တော်ရေတฏิလွတ်တာဒီကရလို့ရှင်ဖြင့်တခါသေးသေးအကြောင်းလို့ဖျားတော်မူလိုက်တာဒီတခါတိုက်တို့ကဲအရေးကြီးလို့ခေါ်တာပေါ့ဗျာ။ဒီကထာမမိတ်ကြတယ်ကွာနော်။မနေ့လေးရထားတယ်။သူကဒီလောက်အဖို့တာမှမသိရဘူး။မှန်ပါဗျာ။ဒီလောက်အဖို့တာမှမသိရဘူး။အခုတော့တန်လိုက်တဲ့ကထာမကိုထောင်းကြီး။မှန်ပါဗျာ။ပฏิလွတ်လိုက်လို့ရှင်ဖြင့်တဲ့သေခြင်းအကြောင်းတော့မှတ်လိုက်ပါတော့ကွာ။ပฏิမလွတ်ရင်မသေခြင်းအကြောင်းတော့မှတ်လိုက်ပါတော့လေ။ဒကာဓမ္မတွေပฏิမလွတ်ရင်ပါတော့ပฏิလွတ်လိုက်ရင်ကဲဗျာဘယ်လောက်နဲ့မိတော့ခင်ဗျာ။အောင်စင်တော့ဘလောက်မိတယ်ပါဘေးဒီကျေးဇူးပါရခင်ကိုရမေကြီးဒီမောင်မင်းတို့ဘလောက်ဖုတ်တန်တော်ကုန်းတော့ကွာအေးမောင်မင်းညော့မှန်ပါဗျာတတိလွတ်လိုက်လို့ရှိရင်ဘာရတော့ကြီးတတိမလွတ်တော့ဘူးဆိုရင်ဒါဒါဖြင့်မင်းတို့ကမင်းတို့ဝေဘာညာကိုတရားနာတဲ့ပုဂ္ဂိုလ်တွေကဝေဘာညာဟုတ်လားတတိလွတ်အောင်နေတဲ့အချိန်ကြလို့ရှင်ဖြင့်အင်းသေးသေးကြောင်လှုပ်ပြန်ပြီသေးသေးကြောင်လှုပ်ပြန်ပြီလို့ကိုကိုကိုသမီးချက်တန်ရပြီတော့ပฏิမလွတ်တဲ့ပုဂ္ဂိုလ်တွေကဝေဒနာတွေပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ကြီးနေတဲ့ပုဂ္ဂိုလ်တွေကြတော့အဲမသေးသေးကြောင်သူတို့ကြိုးစားနေတယ်ဆိုဝမ်းမြောက်ပြဒါပြန်ကိုကိုကိုဝမ်းမြောက်နိုင်တဲ့အချိန်ကိုကိုကိုတဲ့အပြစ်တင်ရမယ့်အချိန်ဒီနှစ်ချိန်ကိုခွဲလိုက်ရင်တခါတိုက်သိကောင်းပဲဟုတ်လားပฏิလွတ်နေတဲ့အချိန်ကြတော့ကိုကိုကိုအပြစ်တင်ရမယ့်အချိန်အမေဟာသေးဦးမှာပါပဲမင်းနေဘုံကသေးဦးမှာပါပဲနားဦးမှာပဲကဘာပြမင်းမလောင်းပါပဲမင်းဟုတ်လားအပေရိဟူစီကမင်းရောက်เสียတည်းရဌာနကြီးဖြစ်အောင်ပါပဲမဆိုလိုက်ဘူးလားပฏิလက်နေရင်လေဟုတ်ဟဲ့ဟေးမောင်ဖြစ်စင်းတော့ပฏิဘရောက်ရေးကြည့်တော့ကွာအေးဒါဘုန်းကြီးကအင်းဘုန်းကြီးပြောကိုပြောတတ်လို့ပฏิကလောက်ရေးကြည့်နေတာလို့ငါကလည်းအပမာရောမတံမရာအပမာရောမမေ့မလျော့ဘဲနဲ့တတိထားတဲ့ပုဂ္ဂိုလ်စီအမတံမတရားနိဗ္ဗာန်သို့ဗဒံရောက်ကြောင်းစေဆိုတော့တတိလေးသာထားနေပါတယ်ဒကာရမတို့မတရားနိဗ္ဗာန်ရောက်ကြောင်းအစ်စ်ပဲတတိလေးလွတ်သွားလို့ရှင်ဖြင့်အဖန်မှန်သိခြင်းရဲ့ကြောင်း
ဆိုတော့ကောင်းသေးရလားဒါပြန်ဘာအရေးကြီးလဲဟေးအပမတ္တနာမိယန္တိအပမတ္တမမင်းမလျော့တဲ့ပုဂ္ဂိုလ်တွေနာမိယန္တိတဲ့သူကဘယ်တော့မှနာမိယန္တိတဲ့မမင်းမလျော့တဲ့ပုဂ္ဂိုလ်ကဒီနောက်ဘယ်တော့မှမသေးတော့ဘူးပေးစရာမရှိတော့ဘူးတဲ့သတိထားနေတဲ့ပုဂ္ဂိုလ်ကဘယ်တော့မှမသေးဘူးတဲ့ဝိညာဉ်ပေါ်တိုင်းပေါ်တိုင်းသတိထားနေတော့ဝိညာဉ်ပြက်တာပြက်တာလေးတွေမတွေ့ပဲဘူးလားတွေ့တိုင်းပြက်တိုင်းပြေတယ်ဆိုတော့ဉာဏ်နဲ့တွေ့တာအဲဉာဏ်နဲ့တွေ့တယ်ဆိုတော့ခေါင်းကသေခြင်းအကြောင်းဖြစ်တဲ့တဏှာတွေဥပါဒဏ်တွေလာသေးရဲ့မပေါ်သေးဘူးလားကွာပေါ်လာပြီဒီကရမတို့အမှန်အရေးကြီးလို့ပြောလာတယ်အဲ့တော့ခင်ဗျားတို့သာယေသမီးရှိဘွားရေဟုတ်လားရွှေရေမျိုးရေလုံနေတဲ့ပုဂ္ဂိုလ်ဟာအိုးမှတ်တာဝေဒနာဥပါဒနာမရှိဘူးသတိပဋ္ဌာန်လဲလို့တဲ့တွေ့သေခြင်းအကြောင်းကိုလိုက်နေကြတာပဲဟုတ်လားသာယသမီးရှိဝါးရေးလိုက်တဲ့ပုဂ္ဂိုလ်ဒီသာယသမီးရှိဝါးရေးလိုက်တာလားသေခြင်းကြောင့်လိုက်နေတာလားအဲသေခြင်းလေးလို့လုပ်နေတာတူတူပြောလိုက်တော့သေခြင်းလေးလို့လုပ်နေတာဒီဘယ်လုပ်သေးတော့ဆိုခင်ဗျားတို့သာယသမီးရှိဝါးရေးလုပ်နေတဲ့ပုဂ္ဂိုလ်ဟုတ်ပါလားမသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်အပြင်ဥပဒနာလုပ်ကိုတတိထားလုပ်နေတဲ့ပုဂ္ဂိုလ်ကတော့ဖြင့်မသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်ဒါပြန်ငယ်ရတော့ကရောင်းရံကြီးဖြစ်နေပြီသာယသမီးရှိဝါးရေးကိုကြိုးစားနေတာဒီဒကာရမတို့အဖာမန်သေးခြင်းသေးလို့မှန်ပါဟုတ်လားတတိယံလုံးလက်လော့နေခြင်းဒီအဖာမန်သေးခြင်းသေးလို့တတိယံလုံးလုံးနေတဲ့ပုဂ္ဂိုလ်ဒီအဖာမန်မသေးရတော့ဘူးမသေးရနိဗ္ဗာန်ရောက်ကြောင်းလို့ခရကဟောလိုက်တယ်ဒါင်ဘယ်တော့ဖြစ်တာလဲဒါကြောင့်ဒကာရမတို့မနေ့ကဝရိယကိုတော့ခွန်ကြီးကသာယူပြီးဒီကလာအမျိုးမျိုးဖုံမဘုရားဟောပါဠိတော်နဲ့ပြောလိုက်ပါတယ်တို့တော့သူ့ရဲ့ပုံမူပြီးတတိရေးကြည့်တယ်ဒါကြောင့်ပါဠိတော်ကိုသွားကြည့်ပါဟုတ်လားပါဠိတော်ကိုသွားကြည့်ပါဒကာရမတို့စာအုပ်ကိုသွားကြည့်ပါသတိပဋ္ဌာန်စာအုပ်ဟောထုံးလိုက်ဘယ်လိုဖတ်မိတယ်ကွာသတိပဋ္ဌာန်စာအုပ်ကဲသတိရေးကြည့်လို့ပေါ့ကွာဝရိယပဋ္ဌာန်စာအုပ်ကလေးလာရလားမလာဘူးမလာဘူးကိုထုံးအောင်ရဲ့မလာဘူးမလာဘူးဘုရားရှင်ကိုရမေကြီးကလေးပါဟောလိုက်တော့ဆိုတော့ချင်းဖြင့်သတ္တရောသတိပဋ္ဌာနာဟောမောင်သိထွင်းပြီလာပြန်ပြီပါလာတော့ကွာသတ္တရောသတိပဋ္ဌာနာရဲ့ဟေးသတိပဋ္ဌာန်အရေးကြီးတယ်နော်သတိပဋ္ဌာန်၄ပါးအရေးကြီးတယ်နော်ပြောဘူးလားကွာဒါကတော့ဒကာရမတွေကလည်းသတိဆိုတာသံမြင်ရအောင်မယ်နေလားဘုရားသခင်ကိုရမေကြီးကလည်းသတိကိုအရေးကြီးပြောနေတယ်ကဲညာရောက်ကြပါဒါဖြင့်ဒကာရမတို့ခொနဲ့ကပြောခဲ့တဲ့သဘောတွေသာမှတ်ကြပါတော့နော်မှတ်ကြပါတော့မသေးသင်မဲနဲ့သေခလုံးမသင်မဲနဲ့တိုက်အပယ်မရောက်သင်မဲနဲ့ရောက်ဒကာရမတို့မဒူတော့ပฏิလွတ်တဲ့ပုဂ္ဂိုလ်ကြီးပဲဟုတ်ဘူးလားပฏิလွတ်တဲ့ပုဂ္ဂိုလ်ကြီးပါပဲဒကာရမတို့အဲဒါကြောင့်ပฏิလွတ်လိုက်ပြီဆိုတဲ့တနေ့ကြာလာပြီဆိုမှဖြင့်ဒကာတေယခုဘဝသေးခြင်းသို့အပယ်ကြလို့ချင်းနေခြင်းသို့ဟုတ်ပါလားဒါဖြင့်ဒကာရမတို့ဝေဒနာကိုလည်းပေါ်တိုင်းပေါ်တိုင်းမမိစီနဲ့ဆရာဘုန်းကြီးကမှားတာများခင်ဗျားတို့မသေးသေးစီပို့နေတာခင်ဗျားတို့ကဆရာဘုန်းကြီးကလည်းဟောရှာပါရဲ့လုံနေနဲ့သေခြင်းသေးသေခြင်းကအတန်ကြီးထွက်မလာခဲ့နဲ့ရင်းမိပါလားဒါမဲ့ဆရာလည်းဆရာဘုန်းကြီးကဟောရှာပါရဲ့ကိုကကိုယ်ကိုယ်ကဆိုပြီးတကယ်လားတခါလဲမလုတ်ဖြစ်ဘူးလှဲ့သွားမကောက်ကွာမလုတ်ဖြစ်ဘူးဆိုတော့ကိုယ့်ဟာကိုယ်ဆုံးပြည့်ကျချာဩနင်မိုက်ပုံကဖြင့်နင်ဖာမန်သေးခြင်းတို့ဆိုတဲ့အသေးပဲကတော့ရှိမရောက်သေးဘူးခဲရာပြန်ဒကာရမတို့ဘာအရေးကြီးနေလဲဆိုတော့ပြောလာကြဘာအရေးကြီးတယ်သတိအရေးကြီးတယ်သတိအရေးကြီးတယ်ဒကာရေသတိဟာအလုံးစုံတို့တဲ့ဘုံမရေးကြည့်ချက်ရှင်နေဟင်းချက်ပါတဲ့သားမပါရင်ပဲဟင်းမဘောက်ဖုတ်တယ်ဟင်းချက်ချက်မကောင်းဘူးကွာဒါဘယ်လောက်ကိုလုံနေနေဒကာရမတို့တတိမပါလို့ရှင်ဘယ်လောက်မှမပြီးဘူးသာအောင်မကြပြီးနိုင်သေးလားသားမပါရင်ပဲဟင်းမမကောင်းတယ်လို့တတိမပါတဲ့လောက်ဒီဘယ်လောက်မှမအောင်မြင်တော့ဘူးမစရိုက်ဘူးလားအေးဒါကြောင့်တတိယရေးကြည့်လိုက်တာတတိယရေးကြည့်တယ်ဘယ်သူကြည်စား
ဒီကြောင်မှလည်းကိုကြောင်နဲ့ခွေးတွေနဲ့ဒီကြောင်နဲ့ခွေးတွေနဲ့ဒီဒီခွေးတွေပဲလာတာပါလေ။အိုးတတိလုတ်ခင်းလို့ခွေးပြစ်လာတာလားကွာ။ရင်းမိလား။ကိုပွဲစိတ်တွေနဲ့ကပွဲစိတ်တွေဟာဘယ်နဲ့ကြောင်ပွဲစိတ်တွေပြစ်လာပါလေ။တတိလုတ်ခင်းလို့ပြစ်လာကြတာ။ရေးတဲ့ငါးတွေများလိုက်တာဆိုတာဘာတွေလို့။ဒါဖြင့်တတိလုတ်တဲ့ပုဂ္ဂိုလ်အရေးအတွက်ဟာခင်များတို့လူအရေးနဲ့စားလိုက်လို့ရှင်ဘယ်သူကများလဲ။သူတို့တက္ကသိုလ်သာလောက်ရှိတော့ပေါ့ဗျာလူပြည်တပြည်လုံးကလေရှာတွင်ကြီးတက္ကသိုလ်သာလောက်ရှိတော့ပေါ့အဲ့တော့ဩတတိလို့လို့ဖြစ်နေတဲ့ပုံကိုယ်တွေကိုရေတွက်ကြည့်လိုက်လို့ရှိရင်ဖြင့်မရေတွက်နိုင်အောင်များတယ်များတယ်ဆိုတော့မပေါ်လာဘူးလားကဲတခါခင်ဗျားတို့လည်းတတိလွတ်တဲ့ချိန်နဲ့ဝေဒနာလေးပေါ်ရင်ပေါ်ရင်တတိလွတ်တဲ့ချိန်နဲ့တတိရှိတဲ့ချိန်နဲ့ဘယ်သူကများလဲသွားပါလေဦးမဲအဲ့ဒီရှာတွင်ကြီးတွေရောက်ပါလေဦးမဲရောက်မှရောက်မှခင်ရတယ်ဒီလိုနေပုံနဲ့သာဖြင့်ပေချာရောက်လိမ့်မယ်ဒေါ်ရှိကြီးချမ်းနဲ့ဖြစ်ချင်သေးလားဟဲ့မဖြစ်ချင်သတိမလင့်နဲ့လေသတိလဲလို့ရှိရင်တော့မဖြစ်ဘူးသတိကမလဲဘူးဆိုတော့ဥစားဖြင့်ဒကာရမတို့ဘုန်းကြီးကလည်းမလစ်ပြနေရာတွေကိုအမျိုးမျိုးဖုံမပေးတာမပေးဘူးလားဗျာပေးပါဗျာအေးစားကြတယ်လို့ပြောလိုက်တယ်အိုးစားကြံတာဒီကားလို့ဆိုလို့ရှိရင်စားကြံတယ်ဆာလောင်မသိလာတာမဟုတ်လားပြန်ပါစားကြံတယ်ဆိုရင်ဖြင့်ဒကာဓမ္မတို့သတိမလင်းနဲ့အဲ့ဒါဒုက္ခဝိညာဉ်ပေါ်တာပြန်ပါဟောဆရာဘုန်းကြီးသင်ထားပြီပြန်ပါဒကာတေစားကြံတာဘာတော့ဒုက္ခဝိညာဉ်ပေါ်လာတယ်ဆာလောင်မသိတာဘာတော့ရေးတော့ကျင်တာဘာတော့အဲ့ဒါတွေခင်ဗျားတို့သတိတော့လစ်လစ်ပြီးရေးတာသွားတော့တဲ့ဒုက္ခဝိညာဉ်လေးဖြစ်လို့ပြက်တယ်လို့မသိကုန်သိဘူးလစ်လိုက်တဲ့သတိကလည်းမပြောနဲ့တော့ကြတော့ရေတောင်နေအောင်လို့လို့ဖြစ်နေခင်ဗျားတို့ကလစ်လိုက်တဲ့တတိကလည်းရင်းပြီဗလားရေတောင်ကျင်တာဘယ်လိုတော့အဲ့ဒါတတိထားမိကြရလားမိုးချပြစ်ပါလိမ့်မယ်ခင်ဗျားတို့ပြင်းချင်းစိုးပြစ်ပါလိမ့်မယ်ရင်းပြီဗလားအတော်ဆုံးနေပြီကွာအတော်ဆုံးနေပြီတော်ဆုံးနေပြီဟောစင်တွင်ရေဆာလမသိတာဟုတ်ဒီဘာဝေဒနာလဲအဲဒုက္ခဝေဒနာလေးပေါ်လာပြီပြက်တယ်ဆိုတော့ခင်ဗျားတို့ကြည့်ပါဦးလားပြေတော့မခင်ရတဲ့ဒီတောက်ချင်တော့တာပေါ့အခုတော့ရေတနေ့ပဲငကတော့သူ့နေကမဖျားလင်းရှိခါတော့တော့ရတာပါပဲလဖေးကတော့လဖေးတယ်မပြတ်ပါဘူးဗျတတိယမိရလားလို့မေးတော့ဒီဥစ္စာဒုက္ခဝေဒနာပေါ်တယ်လို့တတိယမိရလားဆိုတော့ပကံသာကုံသွားတယ်ခင်ရတော့တတိမရဘူးရင်းမိဘူးလားအဲ့ဒီအချိန်မှာပင်မင်းကဂိုင်းခொနေငါကျွတ်တရီလက်တဲ့နေရာကြောင်ချောင်းခုတ်တယ်လို့ခင်ဗျားတို့တတိလောက်တုံးမှသူကခေါ်ချလိုက်တာပေါ့အဲ့ဒီခေါ်ချလိုက်တဲ့အခါကျတော့ခင်ဗျားတို့မှကလန်ကလန်ပါပြီးဒီကလာတဲ့ဦးရဲရောက်လာတော့ပေါ့ရိပ်မိလားဒါပြန်ဘုန်းကြီးတို့ကလည်းမှတယ်တတိမလစ်ဖို့ရေးဟာဖြင့်အထူးပဲရေးကြည့်တော့တယ်ဆိုတာမပေါ်လာသေးဘူးလားအေးဒါကြောင့်ကျွတ်ကျွတ်တရီထားကြစမ်းပါကျွတ်ကျွတ်တရီထားကြစမ်းပါတတိမလစ်စီနေအမေစားတိုင်းစားတိုင်းဘာဝေဒနာပေါ်ရောရေတော့ခြင်းနဲ့တော့ခြင်းနိုင်အဲဒုက္ခဝေဒနာပေါ်ရောဆေးလေးတော့ခြင်းနဲ့တော့ခြင်းနိုင်လက်ဖက်စားခြင်းနဲ့စားခြင်းနိုင်ဒုက္ခဝေဒနာပေါ်ရောဆိုရရင်ပြီလားအေးဒါဖြင့်အဲ့ဓာရီဒီကားလဲဆိုရင်ဖြင့်ကိုယ်လက်ဖက်နဲ့ကိုယ်ဆေးလေးနဲ့ကိုယ်တော်ရွှေနေရကြမယ်ဒုက္ခဝေဒနာတွေ့ပြသမှာပဲဒုက္ခဝေဒနာတွေ့လို့ရှိရင်ဖြင့်မောင်စိန်တွေဒုက္ခဝေဒနာအပြက်ကောအပြည့်တွေ့ပါပဲအခုတော့မင်းတို့ဗံဘူးတူလောက်တဲ့ဆေးလေး50ဘူးဝင်ကုံတာကုံသွားတော့ကွာတတိကတခါမှမပါဘူးကုံမလားဆိုမှကုံမီကုံတာတော့မသိသေးဘူးမေးอยู่ပါသေးတတိမြထားကြပထမယူတော့ကဗန်လေးကျန်တယ်လို့မသိဘူးကုံမလားမေးရသေးသေးဒီတော့တတိကပါသေးရလားအဲတတိကမပါတတိမပါတော့တခါတတိကျတော့မီးစစ်တောင်ဖြောင်းပြန်ချက်လိုက်ပြီတတိကလွှဲပြဖြစ်ချင်းမပြောပါနဲ့တော့ဟမ်ပရိလလိုက်တဲ့ဖြစ်ခြင်းဒီကားလဲဆင်ဒကာဓမ္မတွေအမှန်ကိုရောက်သေးရလားအဲဒါကြောင့်တတိဒီကားလဲဆိုလို့ရှိရင်သူကလေးရေးကြည့်တယ်ဆိုပြီးဘုရားတခင်ကိုရမေကြီးကဟေးတတိမလင်းနဲ့ဟာတတိမလင်းနဲ့ဟာဆိုပြီးတော့ရန်တဘာဆုံးမဘယ်လိုဆုံးမလိုက်သရုံးလို့မေးတဲ့အခါကျတော့ဘုရားတခင်ကိုရမေကြီးကဝေဒနာနုပသနာရန်တဘာပေးလိုက်ဝေဒနာဥပဒနာပြေးလိုက်တယ်မင်းဝေဒနာတွေပေါ်တိုင်းပေါ်တိုင်းဆာလမောသိလဲသိနော်ဟုတ်လားစားခြင်းလဲသိတောက်ခြင်းလဲသိအိတ်ခြင်းလဲသိအကုန်သိပြီထားရလဲသိကြွရလဲသိကိုွေးရလဲသိဆန်းတာလဲသိဟေးဘုရားကဆိုတာဒါဝေဒနာပေါ်တာကြီးပဲမဟုတ်လားကွာအဲကိုွေးခြင်းလဲဆိုတဲ့ဒကာဓမ္မတွေဆန်းတာညောင်းလို့မဟုတ်လားဆန်းတာကဒုက္ခဝေဒနာကိုွေးခြင်းလဲကဒုက္ခဝေဒနာပေါ်ဘူးလား
အခုမပေါ်တော့ကိုရှိသေးရဲ့အမရှိတော့အခုပေါ်နေတာပဲအဲ့ဒါတွေကိုမင်းကြက်ကြက်သတိထားလို့ဘုရားကသတိဥထာဏ်လောက်ကိုဘုရားကတရားပေးလိုက်ကြောင်းသွားနေပြီကြောင်းသွားနေပေးလိုက်တဲ့ခါတော့တဲ့သွားပြီကိုတော်လေးကအထုချက်နေရာတိုင်းမှာသတိလို့ပါလိမ့်မလဲဆိုပြီးဒီကလာသတိကျွေးရရှိလို့ပါလိမ့်မလဲလို့သူစိတ်ပြအောင်မဲ့ပြီးကလာလမ်းပြန်လာဘူးကဘုရားကြောင်းတော့ရောက်ပြန်ပြန်နေတော့ကြောင်းကနေပြီးတော့ပြန်တဲ့ခါကျတော့အခုလို့နှွေရသေးနဲ့ဒူပါတယ်တော်မိစီကတခါတည်းကြောက်တစ်ခုနဲ့ကြောက်တစ်ခုတိုက်တယ်ဆိုရင်မိပွန်တာဟုတ်ကဲ့မိပွန်တာအောက်ကလည်းမျက်တွေချောင်းနေတယ်ဆိုတော့လောင်တာပေါ့ဗျအဲ့ဒီရချောင်းနေတော့ဘင်းမိကကြောက်နေတခါတည်းလှုပ်လိုက်တယ်လို့တခါတည်းမိတွေထလောင်မိတွေထလောင်တော့မိတွေသူနာနီလာတယ်နဲ့တောင်းပေါ်တက်ပြီမျိုးစင်းကတောင်းပေါ်တက်ပြီပြီးဒီကလည်းတောင်းပေါ်နေကြည့်ပြီးဒီကြည့်ပြီးနေတော့သူစီပြန်။အော်ဒီမိရကြီးသာမျက်ငယ်လေးတွေလည်းလောင်တာပဲ။မျက်ရည်ကြီးတွေလည်းလောင်တာပဲ။အင်းသူပြင်နေလည်းလောင်တာပဲ။ဦးအငယ်ရောအလတ်ရောအကြီးရောသူဒီမိဘာမှရှောင်ပါလား။အကုန်လောင်တာပါလား။သူစီပြန်ဒီလိုအောင်မေ။ဒီလိုအောင်မေပြီးဒီကရ။ဒါနဲ့သူခန္ဓာကိုပြန်ကြည့်။ခန္ဓာကြီးတော့လေ။အော်ခန္ဓာကိုယ်ထဲမှာဝေဒနာနှုတ်လေးတွေလည်းပြက်တာပဲ။ဝေဒနာအလတ်စားတွေကိုဝေဒနာကြီးတွေကိုမိကိုတခါလည်းနှုံးထားတာကိုမိရဲ့ကြည်စမ်းတခါတည်းမှတော့မျက်ငယ်လေးတွေကမလောင်မင်းနဲ့ရှက်သွားသလားမလောင်တာမျက်လက်တွေကမျက်ကြီးတွေကတခါသစ်ပင်ငယ်တွေကအကုန်သစ်ပင်လက်တွေကသစ်ပင်ကြီးကြီးတွေကအာတော်မိတာဆိုရင်ဘုရင်ရှောင်သေးတယ်အကုန်တော့ရှောက်သိမ့်လောင်တာပဲတခါတည်းလေတိုက်တယ်လို့လောင်ချတာပဲတခါတည်းမြူးမှလည်းများเอ้ยบาเนฉันแก่ดีเหรอบามาไม่ฉันแก่ดีหรอดีมาแล้วญาณเนี่ยมาจิไล่เลยရှင်เนี่ยทุกข์ไงเลยแหละเอ๊ะสระมรณะมีหลองไล่แต่เป็ดตัวละทุกข์ละซานี่ก็สระมรณะมีหลองไล่แต่เป็ดตัวละเฮ้อตบจักทุกข์ชีนี่ก็สระมรณะมีหลองเป็ดตาเว้ยกว่าอลูเป็ดตาหอกล่ะสระมรณะมีหลองก็เป็ดตาจิเอ้ยมันญาณน่ะจิบิดูก็หูมีดิจิเลยๆမြက်ငယ်လေးတွေလောင်နာကြီးမျက်ကြီးတွေကလောင်နာကြီးမျက်လက်တွေလောင်နာကြီးမျက်ပင်တရားလောင်နာကြီးတွေလောင်နာကြီးအခုလောင်နာပါလားအခုလောင်နာပါလားအခုလောင်နာပါလားဒီနေ့ကိုယ်တဏ္ဍာရှိသောဝေဒနာလေးတွေလည်းရင်ဘောဇဝေဒနာလေးတွေလည်းပြက်သွားတာပဲတော်တော်ကျင်စဝေဒနာလေးလည်းပြက်တော်တော်ကျန်လာတာရှိတယ်ပြက်တာပဲတော်တော်အမှန်တန်ကျန်လာတာရှိတယ်ကိုပြက်တာကြီးပဲဆိုပြီးခါရတော်ပြီးအကုန်လောင်သလိုသူ့စိတ်ထဲညာနဲ့အကုန်ထင်းလာတာဘူးကွာအဲ့ဒီဒီမှာဘုရားသခင်ကိုရမေကြီးကငါးဤတပိသားကပြင်မြက်ကနမူနာတော်မီနမူနာထားပြီးဒီကာလယခုရှုလိုက်တာဒီကားလဲဆိုလို့ရှိရင်ဖြင့်အတော်ကိုညာတတိမလွတ်တဲ့အတွက်အတော်ကလေးဖြီးပေါက်လာပါပေါ့လားတောင်းတော်နေကြည့်အဝေးကြီးဝေးကြီးတောင်းတော်နဲ့ဝေးကြီးစေတော်ကြောင့်နဲ့ဒီကိုတော်လေးကတော်တဲ့တော်ခုလာမှာမီးလောင်လို့တောင်းပေါ်တက်ပြီးတောင်းပေါ်နေပြီးမီးတွေကြည့်ပြီးခန္ဓာကြည့်နေတာနဲ့အဝေးကြီးအဲ့ဒီဒီမှာဘုရားသခင်ကိုရမေကြီးကအေးယဟန်လေးပေါ့လေအပမာရရာဟောတာသတိတမနိယခဏဟုတ်လားအပမာရရာဟောတာအပမာရရာဟောတာအပမာရောအပမာရရာဟောတာသတိတမနိယခဏဟေးမင်းဒီမမင်းနဲ့ဟေးနော်မမင်းနဲ့တတိလေးနဲ့ကြည့်နေတတိလေးနဲ့ကြည့်နေဟုတ်လားတန်ယောဇနာမနှုံထူလံဒဟံအေကိဝဂိသတိဟိုမဲ့တန်ယောဇဉ်တွေကိုမင်းတတိပညာလေးတွေကအကုန်လောင်းနေပြီကွမင်းရှုနေတဲ့ဥစ္စာဒီတန်ယောဇဉ်အော်လောဘငယ်လေးတွေအကုန်လောင်းနေပြီဒေါရငယ်လေးတွေကကုန်လောင်းလာမင်းကဟောဘုရားဝေဒနာလေးတွေအသေးလေးတွေရှုအလက်ကလေးတွေရှုအကြီးလေးတွေရှုမိလောင်တို့လောင်တာလေးတွေမင်းရှုနေတာနဲ့မင်းတဏ္ဍာမှာလည်းကိလေသာငယ်လေးတွေလည်းဟေးမမီးကလောင်ဟဟောကိလေသာလက်စားလေးတွေလည်းမင်းရှုနေတဲ့မမီးကလောင်ပလိုက်ပြီးဟိတ်တယ်ရိမ့်ပြီလားကိလေသာကြီးစားတွေလည်းမင်းရှုနေတဲ့မမီးကလောင်ပလိုက်ပြီးဟိတ်ဘုရားအကြောင်းတော်နေဟောနေတာဦးကဲမောင်စိန်ဆုံးဘလောက်ဖွတ်တာဖွတ်တာမင်းကလေးသာငယ်လေးတွေလေတဲ့မင်းကမိကိုအငယ်လေးတွေကမြတ်ငယ်လေးတွေလည်းလောင်တယ်မြကြီးတွေလောင်တယ်ဒါသစ်ပင်ကြီးတွေလောင်တယ်လို့မင်းရှုနေတဲ့ဖြင့်မင်းကလည်းဒါတွေနမူနာထားပြီးဝေဒနာငယ်လေးလည်းပြက်တာပဲဝေဒနာအလတ်လည်းပြက်တာပဲဝေဒနာကြီးလည်းပြက်တာပဲမင်းကဒါတွေကိုညံလေးနဲ့ရှုနေတော့မင်းရှုနေမှတည်းနဲ့ကလေးသာငယ်လေးတွေလည်းလောင်မဟေးလို့ဘုရားကနောက်ကသိမ့်ပေးသေးတယ်မင်းရှုနေတဲ့ကလေးသာငယ်သားလေးတွေလည်းမမီးကလောင်လို့ပြောင်းမကွာကိလေသာလစားရည်နဲ့မမီးကလောင်လို့ပြောင်းမကွာကိလေသာကြီးစားရည်နဲ့မင်းရှုနေတဲ့ညာမီးက
တတိထားပြီးဒီကရာရှုတဲ့ညာမီးကြောင့်လောင်းကုန်မကွကျူစားလိုက်ကျူစားလိုက်ငါးရက်ဖြစ်သက်ကျူစားလိုက်ဆိုပြီးကျောင်းတော်ကနေအားပေးဒီကနေအကုန်ကြားနေဒီကရာကုန်ကြားပြီးဒီကရာနေတော့ဘုရားဖေယားကလည်းအားပေးလိုက်သူကလည်းရှုအားကတတိထားပြီးဒီကရာညာနဲ့ရှုလိုက်တဲ့အခါကျတော့မောင်းထွန်းလိုက်နေအဲ့ဒီနေရာထဲမှာအဲ့ဒီတော်မီပုံရင်တော်မီကာကွယ်ရင်တော်မီကြောင့်တောင်ပေါ်တက်ပြီးတော်မီနမူနာထားပြီးဒီကရာဝေဒနာဖြစ်ဖြစ်စေကရှုရှုပြီးဒီကရာမှာကိလေသာငယ်စားအကြီးစားအလတ်စားတွေရောသူ့မညာကအကုန်လုံးပြစ်တာဘူးအဲ့ဒီနေရာတဲ့မတူတို့ဒီကိုယ်တော်လေးရမ်းတာဖြစ်တယ်မောင်စိန်ထွန်းမှန်ပါဘလို့ဟုတ်တယ်လဲဆိုတာတော့ကြားတယ်ဒါကြောင့်အပမရာရာဟောတာသစိတ်တမနိယကနာမနှုတဲ့ခတာတဲ့အလုံးစုံမိမိစိတ်ကိုတတိကိုဖြင့်ကွာအမြင်ဆောင်ကြောက်ကြစမ်းပါမိလျော်တဲ့သဘောလေးနဲ့ဖြင့်နည်းနည်းမှမနေလိုက်ကြပါနဲ့ဟုတ်လားတန်ရောဇနာမနှုံထူလာနဲ့အနှုံထူလာအငယ်ကြီးဖြစ်တဲ့တန်ရောဇန်တို့ဒီကားလို့ဆိုလို့ချင်းဒါအဲ့ဒီဘာကိစ္စကြီးလဲမီးလောင်တယ်လို့မြက်မီးလောင်လို့ပြောင်းတယ်လို့မင်းငါရှုတဲ့ညာမီးကလည်းတန်ရောဇန်အကြီးရောအငယ်ရောအလာရောပြောင်းသွားပြီကွာကြိုးစားလိုက်စမ်းပါကြိုးစားလိုက်စမ်းပါလို့ဖခင်ကလည်းအာဘေသူ့ရယ်တတိသာရှုတော့ဒီနေရာမှာရမ်းတာဖြစ်သွားတယ်ဘာလို့တတိအရေးကြီးတော့ကဲအဲတတိကရှေ့သွားလိုက်တော့ပညာကနောက်ကလိုက်လာတာဟုတ်ကွာအဲ့ဒါတတိကရှေ့သွားပညာကနောက်ကလိုက်လာတော့ဒကာရမတို့ဒီကိုယ်တော်လေးမှာဖခင်စီမှာတော်ရဲမှာ3လလောက်အားထုတ်တယ်တရားမရအောင်လမ်းကြမှာတောမီလောင်လို့တောမီနမူနာထားပြီးတော့ရှုလိုက်တာနဲ့ပဲခန္ဓာတွေကကိလေသာဆိုတဲ့တရားတွေကအကုန်လောင်ကျွန်းပြီးဒီကလာရဟန္တာဖြစ်သွားတယ်ဖခင်ကလည်းကြောင်းတော်ကနေပြီးလောင်ဖေးလောင်ဖေးမင်းကြက်ကြက်ရှုဖေးမင်းရှုတဲ့ညာကလေးကကိလေသာငယ်စားလဲလောင်ကွကိလေသာလတ်စားလဲလောင်ကွကိလေသာကြီးစားလဲပြောင်းဖေးမလျှော့လိုက်နဲ့မလျှော့လိုက်နဲ့ဖခင်ကတတိလေးကြက်ကြက်ထားရှုကွတတိလေးကြက်ကြက်ထားရှုကွလို့ရှိဖခင်ကကြောင်းတော်ကနေပြီးတခါလဲအတန်ကုန်လွတ်ပြီးဒီကလာဒီကိုယ်တော်လေးကုန်းကြားလောင်ဟောနေတာဟုတ်ပါဘူးအဲ့ဒီကြားတော့ဟောတော့ငါလုံးနေတဲ့လောကသိမ့်မှန်တာပဲတတိထားတဲ့လောကသိမ့်မှန်တာပဲတတိထားတာဒီမသေးရသွားတာတတိလို့လို့ရှင်သေးရသွားလိမ့်မယ်ဆိုပြီးတတိပဲသူကတခါလဲမသေးရသွားတဲ့သဘောကိုပဲငါကျိုးစားလိုက်ပါတော့မယ်ဆိုပြီးတော့တတိနဲ့ပညာနဲ့တွဲပြီးလွှတ်လိုက်တော့အငယ်စားကိလေသာတွေကလည်းတတိပညာကလောင်ပလိုက်ကွာအလတ်စားကိလေသာတွေလည်းတတိပညာလောင်ပလိုက်ကွာအကြီးစားကိလေသာတွေတတိပညာကလောင်ပလိုက်တော့အကြီးစားလောင်တယ်ဆိုတော့ရတ္တမမရသေးဘူးလားအဲ့ဒီမှာဒကာရမတို့ရဟန္တာလေးဖြစ်သွားတယ်ဆိုတော့ရင်းပြီဒါကြောင့်ဘုန်းကြီးတို့ဒကာရမတွေလည်းဘယ်ဝင်လာပေါ်ပေါ်ပါလို့ဟာတတိထားလို့ရှင်အပြည့်မတွေ့ပဲဘူးလားတတိထားအပြည့်တွေ့တယ်ဆိုတော့ခင်ဗျားတို့အပြည့်တွေ့တဲ့ညာဆိုတာဒီရံညာဆိုတာဒီကားလို့ရှင်ဥပဒနာညာမဲ့ညာဆိုတာဒါအမှန်တန်ထက်တဲ့လောင်နိုင်တဲ့မိပါပဲဥပဒနာညာမဲ့ညာဤသောမိသူမိသားကြီးရထားတဲ့အခါကျတော့ကိလေသာမှိုက်ပြိုက်ပြီးဟာမောင်းသွန်းနိုင်လောင်းလာတယ်ရိပ်မိလားဒါဖြင့်ပฏิပညာဤသောမိသည်ကိလေသာမှိုက်ပြိုက်ပြီးကိုလောင်စေနိုင်သောကြောင့်ကိလေသာရှိမှသာလျှင်သိရတာကိုဒကာဓမ္မတွေကိလေသာမှိုက်ပြိုက်ပြီးလောင်လိုက်ပြီဖြစ်လေသောကြောင့်ဆိုဖြင့်တတိသာထားလို့ရှင်မြေဘယ်တော့မှမတရားမှန်နိဗ္ဗာန်သို့ပြေချာရောက်မယ်ဆိုတာတို့ဆုံးရချမယ်လို့စိတ်ထဲမှာထားကြပါရိပ်မိလားရိပ်မိပါကဲယနေ့ဒီရင်တော့ကြအောင်